အားလုံးပဲမင်္ဂလာပါဒီစကားကိုပဲခဏခဏပြောလို့ဗီဒီယိုကြည့်တဲ့ပရိသတ်တွေလည်းနည်းနည်းတော့ညီငွေနေလောက်ပြီထင်ပါတယ်ကွန်ပျူတာ scientist တယောက်အနေနဲ့လေ့လာခြင်းနဲ့ဆိုရင် algorithm and data structure ကလေ့ကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ algorithm နဲ့ပတ်သက်တဲ့ဗီဒီယိုလေးတွေတော်တော်များများကိုတော့တင်ပေးခဲ့ပူပါတယ်ဒီဗီဒီယိုမှာတော့ data structure ဘိုင်းကိုနည်းနည်းပြပြချင်ပါတယ်အဲ့တော့ data structure လို့ပြောတဲ့နေရာမှာအများဆုံးအသုံးပြုတဲ့ data structure ကတော့ arrays ပေါ့နော်အဲ့တော့တချို့ programming language မှာလည်း list လို့လည်းအသုံးပြုပါတယ်ဒါပေမဲ့general ပေါ့နော်ဒီပြအပြင်ပြောရမယ်ဆိုတော့ array ပေါ့ okay အဲ့တော့array နဲ့ list ကတချို့နေရာလေးတွေမှာ memory သိမ်းဆည်းပုံလေးတွေမတူဘူး programming language ပေါ်မှာမူတည်ပြီးတော့အထူးသဖြင့် Python မှာဆိုရင် list ရဲ့သိမ်းဆည်းပုံကတစ်မျိုးပါဒါပေမဲ့ဒီ case မှာတော့ generally ကိုပဲပြပြချင်တာဖြစ်ပါတယ် general သဘောတရားပေါ့နော်ဆိုတော့ array ကိုသိမ်းဆည်းတဲ့အခါမှာဘယ်လိုမျိုးသိမ်းဆည်းလေးရှိသလဲဆိုလို့ရှိရင်တနေရာထဲမှာသိမ်းဆည်းလေးရှိတယ်တနေရာထဲမှာသိမ်းဆည်းလေးရှိတယ်ဥပမာပေးရမယ်ဆိုလို့ရှင်တော့ဆိုပါစို့တို့တွေဘုံကြီးချောင်းကိုဆွညိုက်သွားပို့မယ်ပေါ့နော်အဲ့တော့အဲ့လိုဆွညိုက်သွားပို့ဖို့အတွက်ဆိုလို့ရှိရင်ဟင်းက3-4မျိုးလောက်ဖြစ်သွားနိုင်တယ်5မျိုးလည်းဖြစ်သွားနိုင်တယ်ပေါ့နော်5မျိုးထက်တော့မပုံဘူးဒါပေမဲ့မသေးကြသေးဘူးပေါ့နော်3-4မျိုးလောက်ဖြစ်သွားနိုင်တယ်ဆိုရင်ပထမဆုံးဘာကိုယူလိုက်မလဲဆိုရင်5စင်းကြိုင်ကိုယူလိုက်မှာပေါ့နော်ဆိုတော့ဒီသဘောတရားလိုပဲကွန်ပျူတာထဲမှာလည်း array တွေကိုသိမ်းဆည်းတဲ့အခါမှာဥပမာ element က5ခုရှိမယ်10ခုရှိမယ်ဆိုရင်ပထမဦးဆုံးဒီ5ခု10ခုစာနေရာတစ်ခုကို memory ထဲမှာလှမ်းပြီးတော့မှဇက်တိုက်ယူလိုက်တာပေါ့နော်တနေရာထဲမှာယူလိုက်တာဖြစ်တယ်ဆိုတော့ array တွေကိုသိမ်းဆည်းဖို့အတွက်ဆိုလို့ရှိရင် memory ကိုကြိုပြီးတော့မှ pre-locate လုပ်ထားဖို့လိုအပ်ပါတယ်နော်လိုအပ်ပါတယ်အဲ့တော့အဲ့ဒီလို memory ကိုတစ်စက်ထဲသိမ်းဆည်းတဲ့ဟာမှာသိမ်းဆည်းတဲ့ပုံစံကိုဒီမှာနမူနာလေးအရင်ပြောပြချင်ပါတယ်အဲ့တော့အခုဒီဥပမာမှာဆိုလို့ရှိရင်ဒီ array ထဲမှာ element 6ခုရှိတယ်ပေါ့နော်အဲ့တော့ဒီ element 6ခုကိုသိမ်းဆည်းပါမယ်အဲ့လိုသိမ်းဆည်းဖို့အတွက်ဆိုလို့ရှိရင်ဒီ6ခုစာ memory ပေါ့နော်ဒီ6ခုစာ memory တစ်ခုကို block သွားပြီးတော့မှသိမ်းလိုက်ပဲဒီမှာဥပမာလေးပြထားတယ်အဲ့တော့ programming language တွေကိုတွားတဲ့အခါမှာ index ဒီဤဘူးရာအဖြစ်များသောအဖြစ်0ကစတယ်ပေါ့နော်အဲ့တော့1ကစတာလည်းရှိပါတယ်ဒါပေမဲ့Python နဲ့အပါဝင်များသောအဖြစ် programming language တွေမှာ index ဒီ0ကစလေးရှိတယ်အဲ့တော့ပထမဆုံးဘယ် column ကိုကြည့်လိုက်မယ်ဆိုရင် index number လေးတွေပြထားပါတယ်ဒုတိယ column က memory address ပါ memory address တွေကိုပြောတဲ့အခါမှာ hexadecimal နဲ့ပြလေးရှိတယ်ညာဘက်ကတော့ tempo တွေဖြစ်တယ်ပေါ့နော်ဆိုတော့ဒီ memory ထဲမှာတနေရာထဲမှာတင်စီလိုက်တယ်အဲ့တော့အခုဒီ computer ထဲမှာဆိုလို့ရှိရင် integer တစ်ခုကိုသိမ်းဖို့အတွက်နေရာ4 byte ယူတယ်ပေါ့နော်အဲ့တော့4 byte ယူတယ်လို့စဉ်းစားမယ်ဆိုလို့ရှိရင်ပထမ34က4 byte block ကိုယူလိုက်မယ်ပြီးရင်နောက်ထပ်51ကိုနောက်ထပ်4 byte မှာ4 byte မှာတွားပြီးတော့မှသိမ်းလိုက်မှာဖြစ်တယ်အဲ့တော့သူရဲ့ memory address ဒီ34အတွက် memory address ဒီ D70 ဆိုလို့ရှိရင်51ဒီ D4 မှာသိမ်းသွားမှာပေါ့4 byte ဆိုတော့ကိုက element တစ်ခုကို array ရအရှိကြီးပေါ့နော်အဲ့တော့ element တစ်ခုကိုလှမ်းဖတ်ချင်တာပဲဖြစ်ဖြစ် element တစ်ခုကိုလှမ်းပြီးတော့မှထားပါတော့အခုတန်ဖိုးက7ဖြစ်နေတဲ့ element ကိုတန်ဖိုးပြောင်းချင်တာပဲဖြစ်ဖြစ်ဒီလိုမျိုး read write လုပ်တဲ့အခါမှာမြန်တယ်ဒီလိုမျိုးသိသိထားတဲ့အတွက်ဘာကြောင့်မြန်တာလဲဆိုလို့ရှိရင်ကျမတို့တွေက7ကိုဖတ်ဖို့ရအတွက် memory address ကိုတွက်တဲ့နေရာမှာပထမဦးဆုံး34ကိုတင်ထားတဲ့ initial memory ပေါ့နော် pointer လေးကို address 0ကိုတိမယ်ဆိုလို့ရှိရင်ကျန်တဲ့ element တွေကိုလှမ်းဖတ်လို့ရတယ်လှမ်းဖတ်လို့ရတယ် OB တင်နေုံကလည်းဆရာမတွေကပြောခဲ့ပုံပါเนาะအဲ့တော့ address 0လေးကိုတိမယ်အခုဆိုလို့ရှိရင်ဆိုပါစို့ကျွန်တော်က index number 3မှာရှိတဲ့ကောင်ပေါ့၄လုံးမြောက်ပေါ့၄လုံးမြောက်ဟာကိုလှမ်းဖတ်ချင်တယ်လှမ်းဖတ်ချင်တယ်ဆိုလို့ရှိရင် address 0ကိုကတိထားပြီးသား D70 ရှိတယ်အဲ့ဒီ D70 တွေကိုဘယ်ဟာကိုပေါင်းတက်လိုက်မှာလဲဆိုတော့ခုန index number က3 data ဒီ integer အတွက်သိမ်းတဲ့ memory space ဒီ4 byte ဖြစ်တဲ့အတွက်3 times 4 12အဲ့တော့12နဲ့ခုနတော့က17နဲ့ကိုပေါင်းလိုက်မယ်เนาะ17နဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်12နဲ့17နဲ့ပေါင်းလိုက်လို့ရှိရင်ဘယ်လောက်ရမလဲ4 byte ပေါင်းရင်74နောက်ထပ်4 byte ပေါင်းရင်78ထဲကို4 byte ထပ်ပေါင်းမယ်4 byte ထပ်ပေါင်းမယ်ဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားမှာ8နဲ့4နဲ့ပေါင်းတော့12ဆိုတော့ဒါဒီ hexadecimal နဲ့ပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုဖြစ်သွားမလဲ10ဒီပါနဲ့ညီမလဲဆိုလို့ရှိရင် A B C เนาะ12ဒီ C နဲ့ညီမယ်အဲ့တော့ 7C တဲ့ကိုဝင်သွားပြီဖြစ်တယ်
okay အဲ့ဒီမှာရှိတဲ့တန်ဖိုးလေးကိုလှမ်းဖတ်မယ်ဆိုလို့ရှိရင် D7C ဆိုတဲ့ address ကိုတန်းပြီးတော့တွက်လို့ရမယ်အဲ့တော့ address calculation တော့ပါမယ် address calculate လုပ်ပြီးရတယ်လှမ်းပြီးတော့ဖတ်လို့ရမယ်ပြောင်းလို့ရမယ်ပြင်လို့ရမယ်ဒါဒီ stack data structure ရဲ့ array data structure ရဲ့အားသာမှုတစ်ခုเนาะအဲ့တော့ 2D array တွေကြတော့လို့မေးစရာရှိလာလိမ့်မယ်အဲ့တော့ 2D array တွေမှာဆိုရင်ဘယ်လိုသိလဲဆိုတာကိုကြည့် 2D array တွေကိုသိတဲ့အခါမှာတော့ matrix တွေကိုသိတဲ့အခါမှာတော့သူကသိတဲ့အခါမှာ row ကိုဦးစားပေးပြီးတော့သိတာရှိမယ် column ကိုဦးစားပေးပြီးတော့သိတာရှိမယ်အဲ့တော့ row ကိုဦးစားပေးပြီးတော့သိတဲ့ဆိုတဲ့အနေထားနေပြီးတော့မှကြည့်ရအောင်ဆိုလိုတဲ့သဘောက row လိုက်အရင် data တွေကိုသိသွားမယ်ပြီးမှ column ကိုရွှေ့ပဲပေါ့နော်ဆိုတော့ဆိုတဲ့သဘောက34ပြီးရင်51သိမယ်ပြီးရင်60သိမယ်ပြီးတော့ရင်879ကိုသိမယ်ပေါ့အဲ့တော့ row by row ပေါ့နော် row ချင်းကိုတစ်ခါလေးသိသွားမှာအဲ့လိုသိသွားမယ်ဆိုလို့ရှိရင်ကြည့်ရအောင်ပထမဆုံး34လေးရဲ့ address ဒီခုနကလိုပဲ D70 လို့စဉ်းစားကြပါစို့အဲ့တော့စဉ်းစားမယ်စဉ်းစားပြီးတော့လို့ရှိရင် data size ဒီ integer ဖြစ်တဲ့အတွက်4 byte 4 byte ကိုသိမှာဖြစ်တယ်အဲ့တော့သူ့ကိုတွက်တဲ့အခါမှာဘယ်လိုတွက်ရမလဲဆိုရင်ကြည့်ရအောင်ဘယ်လိုတွက်မလဲဆိုလို့ရှိရင်အခုကျွန်တော်ကဘယ်မှာရှိတဲ့ element ကိုဖတ်ချင်တယ်လဲဆိုလို့ရှိရင်ပထမ row first column ပေါ့ first row second column ပေါ့နော် first row second column လို့ပြောတဲ့အခါမှာ index နဲ့ပြောမယ်ဆိုရင် index ဒီ row index က0 column index က1 row index က0 column index က1ဟုတ်ပြီနော်အဲ့တော့ဒီ formula လေးတွေကိုထည့်ကြည့်လိုက်မယ်ပထမ address 0 plus size of data type က4 byte အမြောက် row number ဒီ0 column number of column အရေအတွက်ဘယ်လောက်ရှိတယ်လဲဆိုရင်3ခုရှိတယ်ဒါကြောင့်မို့0တိုင်း3 plus 1 0 တိုင်း3က0 0 plus 1က1 4 တိုင်း1ဆိုတော့4အဲ့တော့ D74 ဆိုတဲ့ address လေးရတယ်အဲ့ဒီ address လေးမှာဘယ်လိုရှိနေလဲဆိုတော့51ရှိတယ်နောက်ထပ်ဥပမာတစ်ခုကိုကြည့်ကြည့်ရအောင်ဒီတစ်ခါဥပမာကြတော့ row က second row third column မှာရှိတဲ့ဟာကိုကြည့်မယ် second row third column ဆိုလို့ရှိရင် second row လို့ပြောတဲ့အတွက် index number ဒီ1 third column လို့ပြောတဲ့အတွက် column index ဒီ2အဲ့တော့ formula တွေကိုထည့်ကြည့်လိုက်တဲ့အခါမှာ1 into 3က3ရမယ်3 plus 2က5 5 times 4ဆိုတော့20 D70 နဲ့ 20နဲ့ပေါင်းလိုက်တဲ့အခါကျတော့ဘယ်လောက်ရမလဲဆိုတော့ D84 ရလာမယ်အဲ့ဒီမှာ element 9လေးကိုလှမ်းပြီးတော့မှ read write လုပ်လို့ရမယ်ဒါက array တွေကို computer memory ထဲမှာသိမ်းဆည်းတဲ့နည်းဖြစ်ပါတယ်အဲ့ဒီသိမ်းဆည်းတဲ့နည်းက stack ပေါ့နော်နေရာတစ်နေရာတစ်ခုလုံးကိုcontinuous memory တစ်ခုကိုတန်းကနေယူပြီးတော့သိမ်းဆည်းလိုက်တဲ့ပုံစံဖြစ်ပါတယ်နောက်တစ်မျိုးသိမ်းဆည်းတဲ့ဟာလေးရှိသေးတယ်နောက်တစ်မျိုးသိမ်းဆည်းတဲ့ပုံစံကကြတော့သူကဘာကိုဘယ်လိုခေါ်လဲဆိုလို့ရှိရင် dynamic heap memory allocation လို့ခေါ်ပါတယ်သူကကြတော့ဘယ်လိုသိမ်းတာလဲဆိုလို့ရှိရင် instruction တွေကိုတွက်ချက်တဲ့အချိန်မှာ run တဲ့အချိန်မှာပေါ့နော် run တဲ့အချိန်မှာစပြီးတော့မှသိမ်းတာ dynamically memory ကို allocate လုပ်သွားတာဖြစ်ပါတယ်အဲ့ဒါက Python မှာအဓိကအသုံးပြုတယ်အဲ့တော့ Python မှာဘယ်လိုသိမ်းတယ်လဲဆိုတာကိုတို့တွေဆက်ပြီးတော့မှလေ့လာကြည့်မယ်ဒီမှာကြည့်လိုက်ရင်တွေ့လိမ့်မယ် memory address တွေက random ပဲတွေ့လား0မှာရှိတဲ့ကောင်1မှာရှိတဲ့ကောင် direct တွက်ကြည့်လို့မရဘူးဒီလိုမျိုးသိမ်းစီလေးရှိတယ်အဲ့တော့ဒီလိုသိမ်းစီရတဲ့အကြောင်းရင်းကသူ့မှာအားသာချက်တွေရှိတယ်အားနည်းချက်တွေရှိတယ်ဒါပေမဲ့သူသိမ်းစီတဲ့ပုံစံကိုနည်းနည်းလေ့လာကြည့်အောင် Okay အဲ့တော့ Python ရဲ့ list မှာကြတော့သူကဘာတွေပါလို့ရလဲဆိုတော့ element ဒီအမျိုးအစားတစ်ခုတည်းမဟုတ်ဘူးအမျိုးအစားရောပြီးတော့သိမ်းလို့ရတယ်ဆိုလိုတဲ့ဘောက integer ကို string ကိုပေါင်းပြီးတော့မှသိမ်းလို့ရတယ်ဒီ list ထဲမှာအကုန်လုံးပေါင်းထည့်တာမျိုးရတယ်နော်အဲ့တော့တခြား programming language တွေအပါနဲ့နော် Python ရဲ့ array library အပါဝင်ဒီ array data type မှာကြတော့အမျိုးအစားတူတာတွေကိုပဲသိမ်းတာ Python ရဲ့ list မှာကြတော့သူကဘာသိမ်းလဲဆိုတော့အမျိုးအစားမတူတာတွေကိုလည်းသိမ်းလို့ရတယ်နော်အဲ့တော့ဒီ list တွေကိုသိမ်းစီတဲ့အခါမှာ dynamic array အနေနဲ့သိမ်းစီလေးရှိတယ် okay အဲ့တော့ dynamic array အနေနဲ့သိမ်းစီတယ်ဆိုတာဘာလဲဆိုတာကိုကြည့်အောင်သူက memory ကိုခုနကလိုပဲယူတာပဲနော်ယူတယ်ကြိုယူတယ်ဒါပေမဲ့တစ်ဖြတ်လုံးညို့အကုန်လုံးယူတာမဟုတ်ဘဲနဲ့သူကနှစ်ပိုင်းပေါ့နော် chunk ပုံစံမျိုးနဲ့သိမ်းစီလေးရှိတယ်သိမ်းစီတဲ့အခါမှာသူက block နှစ်ခုပါတယ်ပထမတစ်ခုကသူကဘာတွေပါလဲဆိုရင်အဲ့ဒီ block ကအသေးအဲ့ဒီအသေးကအဲ့ထဲမှာဘာတွေပါလဲဆိုလို့ရှိရင်ဒီ list ရဲ့ information တွေပါတယ်เนาะဒီ list ရဲ့ information တွေပါတယ်ဒီ block လေးကဒီ list ရဲ့ size ကို
auto update လုပ်မယ်ဒီအရေးအတွက်တိုးသွားတဲ့ခါမှာ update လုပ်မယ်အဲ့တော့အဲ့ update လုပ်ဖို့အတွက် data ပါမယ်ပေါ့နော်ဆိုတော့ဒီလိုမျိုး fit sign နဲ့သွားမယ်တစ်ဖက်ကကြတော့နောက်တစ်ခုကကြတော့ dynamic ဖြစ်တယ်သူက allocate လုပ်တာเนาะ execute ဒီ program ကို run တဲ့အချိန်မှာ dynamically allocate လုပ်သွားတာအဲ့တော့အဲ့ဒီလို allocate လုပ်တဲ့အခါကျတော့သူကခုနကဘယ် element ကို reference လုပ်တယ်ဆိုရင် references ကိုပဲတင်တော့တာအသေးစိတ် detail ဘယ်လို structure ချထားလဲဆိုတော့သိချင်ရင်တော့ဒီ Python ရဲ့ document ကိုသွားပြီးတော့ဖတ်ကြည့်လို့ရတယ်เนาะသူရဲ့ API နဲ့ဘယ်လိုသိနေဆိုတာအဲ့တော့လောလောဆယ် beginner တယောက်အနေနဲ့တော့ generally နားလည်လောက်ပြီဆိုရင်ရပြီအဲ့တော့ဥပမာလေးထပ်ပြမယ်เนาะဘယ်လိုသိထားသလဲဆိုတာကိုပြမှာအဲ့တော့ dynamically ဘယ်လိုသိလဲဆိုတော့ရှင်ကြည့်ရအောင်သူကဒီမှာ address လေးတွေတွေ့လား pointer arrays လေးတွေကိုသိထားတာသူကခုနကလို memory chunk ကြီးတစ်ခုလုံးကိုသိတော့တာမဟုတ်ဘဲနဲ့သူဒီ arrays of pointer အဲ့တော့ဒီ element ဒီဘယ် pointer မှာရှိတယ်လဲဆိုတာကိုသိတာဒါကြောင့်မလို့2365ဒီ above မှာရှိတယ်အဲ့တော့သူက2365ကိုပဲသိထားတာ2378ဒီA790ဒီ2378မှာရှိတယ်2378ကိုပဲသိထားတာအဲ့တော့ဒီ pointer လေးတွေကိုပဲသိထားတာဖြစ်တယ်အဲ့တော့ခုနကတော့ data က reallocate dynamically reallocate ဖြစ်သွားရင်ဒီ pointer value တွေကလည်းပြောင်းသွားမှာဖြစ်တယ်နော်အဲ့တော့ဒါကို implementation program နဲ့ကြည့်ကြည့်အောင်ဘယ်လိုသိလဲဆိုတာအခုပထမဦးဆုံး element တစ်ခုကိုကြီးညာလိုက်တယ် array တစ်ခုကိုကြီးညာလိုက်တယ်အဲ့ဒီကိုကြီးညာတဲ့အချိန်မှာပထမဆုံး memory size ဒီဘယ်လောက်ကိုနေရာယူလိုက်လဲဆိုတော့64 byte ကိုယူလိုက်တယ် okay သိမ်းတာတော့ကိုက element လေးနှစ်ခုပဲဒါကပေမဲ့သူက chunk 64 byte ကိုသိမ်းတာ element တွေကိုတို့ expand လုပ်ကြည့်မယ် expand လုပ်ကြည့်လိုက်တဲ့အခါမှာ3လုံးဖြစ်သွားပြီ3လုံးဖြစ်သွားတဲ့အခါမှာသူဒီ memory size ဒီဘယ်လောက်ထိတက်သွားလဲဆိုတော့120ထိတက်သွားတယ်အဲ့တော့ element လေး3ခုပဲသိမ်းတာဒါပေမဲ့သူဒီပဲထိတက်သွားလဲ125ကိုတက်သွားတယ်တလုံးကိုဘယ်လောက်ယူလဲဆိုတာကိုမစဉ်းစားနဲ့အောင်ဒီသွားတဲ့ပုံစံလေးကိုပဲကြည့်အောင်အဲ့တော့အခု element 3လုံးကနေ4လုံး5လုံး6လုံး9လုံး10လုံးထိထည့်တဲ့အချိန်ဒီ memory size ထပ်မပြောင်းတော့ဆိုတော့ဒီ memory size ကဒီ memory size ကြိုပြီးတော့နေရာယူထားတယ်ဟုတ်ပြီနော်နေရာယူထားတယ်ဆိုတော့the 10လုံးစာတခါတည်းသိမ်းစီလိုက်တဲ့သဘောဖြစ်နေတာ alright အဲ့တော့အခုနောက်တဲ့10လုံးကနေနောက်တစ်လုံးတိုးလိုက်တာနဲ့ဘယ်လောက်ထိတက်သွားလဲဆိုတော့120ကနေနောက်တဲ့64 byte တိုးသွားတယ်184တိုးသွားတယ်အဲ့တော့သူဒီ Python ထဲမှာ list ကိုသိမ်းစီတဲ့အခါမှာခုနကပြောတဲ့ရှေ့မှာ overhead တွေပါတယ်တခြား information တွေပါတယ်အဲ့တော့တခြား information တွေအစားနေရာရှိမယ်အဲ့တော့ number of element တိုးလာတဲ့အခါမှာတော့သူကဘယ်လောက် chunk ကိုလှမ်းယူလဲဆိုတော့64 byte ပေါ့ကိုလှမ်းယူသွားတာတွေ့ရတယ်ဆိုတော့အဲ့ဒီလိုခုဒီ memory ကိုဥပမာပြပေးမယ်ဒါကကျွန်တော်ရဲ့ computer ထဲမှာဖြစ်တာပါအဲ့တော့ computer တစ်လုံးနဲ့တစ်လုံးသုံးနေတဲ့ interpreter တစ်လုံးနဲ့တစ်လုံးပေါ်မှာမျိုးစားပေါ်မှာမူတည်ပြီးတော့ memory သိမ်းဆည်းတဲ့ပုံစံပြောင်းသွားပါလိမ့်မယ်အဲ့တော့ဒါကြီးကိုအလွတ်ကျက်တာမဟုတ်ပါဘူးကွန်ပျူတာထဲမှာ memory တွေဘယ်လိုသိမ်းဆည်းလေးရှိကြတယ်ဆိုတဲ့သဘောတရားလောက်ကိုနားလည်ရင်ရပါပြီဟုတ်ပြီနော်အဲ့တော့ list ကိုတွက်တဲ့ Python list ကိုတွက်တဲ့အခါမှာတော့ခုနက array လိုမျိုးလှမ်းပြီးတော့တခါတည်းယူဆထားလို့မရအောင်ဒါပေမဲ့သူ့မှာတခြားအားသာချက်တွေရှိပါတယ်ဒီအားသာချက်တွေကိုအသေးစိတ်ပုံနားလည်ဖို့ဆိုလို့ရှိရင်နောက်ထပ်ဗီဒီယိုလေးမှာဖြစ်တဲ့ link list ပေါ့နော် link list ရဲ့အကြောင်းကို data structure link list ရဲ့သဘောတရားကိုနားလည်ကြည့်ပြီးသွားလို့ရှိရင်ပို့ပြီးတော့မှနားလည်ပါလိမ့်မယ်အဲ့တော့သူ့ရဲ့အဓိကအားသာချက်တွေကဘာတွေလဲဆိုလို့ရှိရင် Python list မှာသူကလှမ်းပြီးတော့ element ပေါ့နော် number of element ဘယ်လောက်ရှိတယ်လဲလို့ဖတ်တယ်ဆိုလို့ရှိရင်လေသူဒီခုနက reference block ရှိရတဲ့အတွက်အဲ့ reference blocks တွေကနေပြီးတော့လှမ်းပြီးတော့ဖတ်လိုက်အောင်ပဲဖြစ်ပါတယ်အဲ့တော့ complexity အနေနဲ့ပြောမယ်ဆိုလို့ရှိရင် over 1ပဲလိုအပ်တယ်နော်အဲ့လိုပဲ element တစ်ခုကိုခုနက list ကိုထပ်ပြီးတော့ပေါင်းထည့်မယ်ဆိုလို့ရှိရင်လေခုန array နဲ့ကွာခြားတာက array တုန်းကじゃကြိုပြီး memory ကိုထည့်ထားတာဖြစ်တဲ့အတွက် element ကို move လုပ်တာပဲဖြစ်ဖြစ်အလယ်ကနေပြီးတော့မှ insert လုပ်တာပဲဖြစ်ဖြစ် insert လုပ်တော့မယ်ဆိုလို့ရှိရင်တော့ memory ကို reallocate ပြန်လုပ်ရတာရှိရဲအဲ့တော့သူက computation တိုင်းပို့ကြတယ်ဒီမှာကျတော့ element တစ်ခုကိုနောက်ကနေထည့်လိုက်တာပဲဖြစ်ဖြစ် element တစ်ခုကိုဆွဲထုတ်လိုက်တာပဲဖြစ်ဖြစ်တွက်ရတဲ့အခါမှာဆိုလို့ရှိရင်သူဒီဘာဖြစ်တယ်လဲဆိုလို့ရှိရင် O of 1ပဲတွက်ရုံပဲဒါပေမဲ့သူ့ရဲ့အားနည်းချက်ကြတော့ဘာဖြစ်လဲဆိုတော့အလယ်မှာသွား insert လုပ်တာပဲဖြစ်ဖြစ်အလယ်က element ကိုဖယ်ထုတ်တာပဲဖြစ်ဖြစ်ဖယ်ထုတ်ခြင်းနဲ့အလယ်က element ကိုလှမ်းဖက်ခြင်းနဲ့ဆိုတဲ့အခြေအနေမျိုးမှာကြတော့သူကခုနက array လို့အလွယ်တကူလှမ်းတွက်လို့မရတဲ့အတွက်သူဒီဘယ်လောက်ကြာလဲဆိုတော့ O of n ကြာလေးရှိပါတယ်
ဒါက Python list ရဲ့ operation အတွက်ကြာရှိတဲ့ computational complexity တွေပါအဲ့တော့ဒီ complexity တွေနဲ့ပတ်သက်လာလို့ရှိရင် space complexity time complexity ကိုနားလည်ဖို့လိုပါတယ် data structure တွေမှာအသုံးပြုတဲ့အခါမှာကြတဲ့ပေါ့နော်ဒီအချိန်ဆိုလဲအချိန်ပေါ့ memory space ဆိုလဲ memory space ဒီ complexity တွေကိုလည်းနားလည်ဖို့လိုပါတယ်ဒီလိုနားလည်မှဒါလည်းပို့ပြီးတော့မှ efficient ဖြစ်တဲ့ program တွေကိုရေးနိုင်မှာ algorithm တွေကိုရေးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ video လေးမှာတော့ဒီလောက်ပဲပြောပြပါမယ်။နောက် video ကြလို့ရှိရင် link list အကြောင်းကိုပြောပြပါမယ်။ complexity မသိသေးတဲ့လူတွေအတွက်တော့ complexity နဲ့ပတ်သက်တဲ့ video လေးကတင်ထားပေးပြီးသားဖြစ်ပါတယ်။သူရဲ့ link လေးကိုလည်းဒီ comment မှာချထားပေးပါမယ်။အဲ့တော့ complexity ကိုလည်းတွားရောက်လေ့လာဖို့အတွက်တိုက်တွန်းပေးချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။